ဒီနေ့မနက်ပိုင်းမှာအရာတော်မျိုးအင်ဂျင်လာရက်ွက်ထဲမဲဆင်းလာမကောင်းပြီးရှေ့ပြေးကင်းအဖြစ်ရောက်လာတဲ့အကျန်းဖက်စစ်တပ်မိုင်းဆွဲတိုက်ခိုက်ခံလာရကြောင်းသိရပါဗျ။စကိုင်းတိုင်းအရာတော်မျိုးအမှတ်နှစ်နေမြင့်အင်ဂျင်လာရက်ွက်ကိုရင်းနှီးနန်းစီဒီအမ်ဝန်ထမ်းတွေတအိမ်တဆင်လူဦးရေစီးလိုက်မကောင်းပြီးဒီနေ့မနက်9နာရီ15မိနစ်လောက်ကရှေ့ပြေးလုံခြုံရေးအဖြစ်ရောက်ရှိလာတဲ့
ရှိနေအိမ်တွေပါတုံခါသွားကြောင်းမြုပ်ကန်အချို့ကဆိုပါရယ်အတန်ကားတော့တော်တော်ကိုပြင်းနေခွေးရီထိရလို့လဲကြားရယ်အတီတော့မပြူနိုင်သေးဘူးမိုင်းကွဲပြီးတော့စစ်သားတွေတနက်နေ့ကြောက်ပြစ်ပြစ်တယ်မက်ဆီယံကောင်းမဲဟာတွေဖင်တုံနေကြပြီလို့တရားကွက်သားတဦးကပြောပါရယ်မိုင်းပေါက်ကွဲမှုဖြစ်ပေါ်ပြီးနောက်ကြားရတဲ့တနက်တန်တွေကစစ်သားတွေပြစ်ခတ်တာလို့အရာတော်ပို့စ်ကဆိုပါရယ်ဒီတဲ့ရင်ကိုငွေမောင